Hello, my name is Lava. Jeda channel and YouTube are. You know, the YouTube logo meaning Leo, the Korea Maludomia, the Chimaka, online so where you know. One don't know when a wetter, the New York Dalu, early you know, and Bosley Lubia. ဒါတခဲနေတဲ့တုံးလိုရဆိုဒီကျွန်တော်တို့ဖုံးအားသွင်းနေကျွန်းနဲ့လည်းကြွိုင်းမိတုံးလိုရပါတယ်။ ဒါလေးအိမ်ရိုင်းမျိုးစမ်းကြည့်ပါမယ်။ဒီမှာကာလာတစ်မျိုးပဲထားလို့ရသလိုဒီကာလာမျိုးစုံလည်းပြောင်းထားလို့ရပါတယ်။နောက်ခုဒီထဲကတခဲဒီအကောင်လုံးထုတ်ပြီးတော့ဖုံးအားသွင်းနေကျွန်းနဲ့ကြွိုင်းကြည့်ပါမယ်။ Tissue beer along Judy Mare.